ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အတက်ညူးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးချင်တာကတော့မုံရွာကစေယုံနှစ်ခုကိုစစ်တပ်ကဝင်ရောက်ဆင်းနေပြီးတော့စေယုံအောင်နဲ့ဖုန်းတော်စီတပါအပါဝင်လေးဦးဖန်းစီခင်ရဆူရတဲ့ တက်ဆက်ပေးချင်ပါတယ်ရှင်ပရိသတ်တွေအားဇဝရရဲ့ချန်နယ်လေးကိုစပ်စကရိုင်းလုပ်ရတဲ့ဆက်ကရိုက်ပြလို့ပြီးတော့ဗီဒီယိုတိတိတနိုင်းသိရှိစေနိုင်ဖို့ပြင်နာကနိုဒီပယ်လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမဲ့သတင်းကြောင်းရလေးကိုစတင်လိုက်ရအောင်မောင်ရမြို့မှာရှိတဲ့ရွှေတော်ဝင်ပုဂ္ဂလိကစေယုံနယ်ရွှေတောင်မြစ်တာဗရာဟိတာစီကံတို့ကိုစစ်ကောင်စီတပ
ကျွန်တော်တို့ကိုယ်စီပြီးတော့အပြင်ကအကျွင်းကဝပိတ်ထားတဲ့အကျွင်းကသူတွေအပြင်ထွက်ခွင့်မပေးဘူးသူတို့နာမည်ရီအော်ရဲနာမည်ကျွဲလူထွက်ခဲ့ပေါ့စီယုံအိုဂျော်ဂျော်ဂျော်ဆန်လက် ခွဲကန်ကလည်းသူနာပြုအခုနဲ့ခွဲကန်အလုံတမားကျူးကိုဖမ်းသွားတယ်လို့စီယုံဝန်ထမ်းကျူးကပြောပါရယ်အခုဖမ်းကန်လိုက်ရတယ်စီယုံဂျော်ဂျော်ဂျော်ဆန်လက်ကပြီးခဲ့တဲ့နှစ်မှာလဲစစ်ကောင်စီကတချိန်ဖမ်းဆီးတာခံခဲ့ရဘူးပါရယ်အလားတူပဲဒီကနေ့မနက်မှာလဲမုံရွာမြို့ပေါ်ကပရိုက်တာစီကန်တစ်ခုဖြစ်တဲ့ရွှေတော်မြတ်တာစီကန်ကို စစ်ကောင်စီတပ်တွေကဝင်ရောက်ဆင်းနေပြီးတော့စီကံအတွင်းကဆေးရုံတုံးပစ္စည်းတွေကိုဖျက်ဆီးခဲ့ပါရယ်အဲ့ဒီစီကံကိုဝင်ရောက်တဲ့အချိန်မှာတော့ဆရာဝန်တွေမရှိဘဲနဲ့စီကံဖွင့်ထားတဲ့ဖုန်းတော်ကြီးကနေဖုန်းကြီးတစ်ပါးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့လည်းသိရှိရတာဖြစ်ပါရယ်ဒါအပြင်စီကံတွင်းမှာရထားတဲ့ကားကိုလည်းယူဆောင်သွားပြီးတော့စီကံမှာအလုံးလုံးတဲ့စီရီယယ်ဆောင်တွေကိုရှာဖွေ
lo miaya nila nelong ni apche te kuna bai ma sita taren pe telegram ni ga siao ne go phan bu leisa re te nia go twe de thru ga achao mla so pi lo lou pya ni ba de ari ba ga le thru lou le shon le mho lo miaya nila ne taung khan cha ma ba le Big Senwala Sakuya Nigale, Mandalim Yomaha Mimu Nerega, Turia Sigan Pashan Tata Aunchone, Amapchetu, Mahima Uromanamago, Sigausi, Laokan, Tiajongani, Town and Nasetu, Tamakelu, Tamai Tawan and Nisetu Gapiaware, Tabian, the Town of Sedis and Mala de Male, Mandalim Yoga, Nameti, Bogogane, Sione Pite. Nanto, Muro, Gango, Saint Bantanil, Sio Nigol, Sigansiga, Zambia, Tane, Mesa, Pitin Pupia, Pigavare, G, Sio Niga, Sidia, Sio and Zamashi, when Danigo Pianet, a low candy yellow, dreads out Shakulo, low dialo, Zamai, when at Tawanga Suare. Now to disappear Tane, the Nenzao Yagaro, Golin, Taipuema, Sidadon, the Song, Gamamune, Shinada, Taipuemale, Shesagango, Drone, Ponzeta, Kamu, Shed, Dutia, Jasur, Ringo, disappear Tamarisha. Sagantan Golemune, Wayon County, Yago, Michu Pesci Garris, Sitango, Sanoila Nasania, Nayan in an eye, Quakama, Takaka, Sidaton, the Sundown, Golem Revolution, Tangati Yaware, Sanoila Nasania, Nimanaba, Ianga Saton, Paris, Sitan, the Gamlumune, Gurambu Daga, Tolapiro, Golemune, Wayon County, Amashi, Sisa, Nigo, Michu Pesci, Town, Shana Magaro, Tusitanga, Gurambu, Gopianas, and Piduka, Greater Poriga, Lemma, Sansu Takaka, Biro, Takamu, Town, Sitat. ဒီဆုံးကြအများပြတင်အားရှာကြောင်းသိရပါတယ်စစ်တပ်စစ်ကြောင်းကိုတက်ခရရမှာကောလင်းခရံတရင်တစင်စင်လေးတဆိုင်နေဇော်ကြီးတဆိုင်ကောလင်းမျိုးနဲ့ပြည်သူကွယ်တတူကပူပေါင်းတက်ခိုက်ခဲ့တာဖြစ်ပြီးတော့တပ်ပွဲကြတဲ့တနိုင်ခန့်စာမြင့်ခဲ့ကြောင်းပြည်သူကွယ်တပ်ဖွဲ့ဝင်တွေထိခိုက်မှုရှိပြန်လဲစုခွာနိုင်ခဲ့ကြောင်းသိရပါတယ်အလားတူမကွေးတန်းတရက်ခရံကမမျိုးနဲ့ရှင်နေသားတိုင်းနဲ့ရဲစခန်းန
Hare. Shinata Tanayasakan စင်ကနေရဲ့ရှဲခွေတွေကိုဒရုန်းနဲ့ပုံချဖို့ပြန်တန်းနေချိန်ဒရုန်းမြင်ပြီးရှဲတွေကထွက်ပြေးသွားတယ်ပြည်တဲ့ရှဲခွေနဲ့ကောင်းတော့ကိုလိုက်ပြီးတော့ပုံချခဲ့တာနောက်ဆုံးသိရတာကတော့စီယောနောက်ပေါင်ကနေရှဲတယောက်ကိုတွေ့ပြီးတော့ဝန်ပူရာမြင်ရတယ်လို့ပြောပါတယ်စီယောကလည်းစကန်ပြီးမှကပ်ပြီးတရှိနေတယ်တယောက်ကထိကတဲ့အရှာရဲ့သဘောပေါ်လို့သိရပါတယ်ဆိုတော့ဒရုန်းနဲ့ပုံချတဲ့ခါမှကြောင
Gale, Shes can we go PDF Gale out of Kakiashari along to Pita down the Yavarish. Okay, Washam, pretty a dragon, it is a big yare. Trenza Agaro, the Lau Babe, now tell it is a bibushi the Adam Lutz Variate, and Ali go subscribe below Biro. Sam Yajishu Abbe, Nasalu Yabavisha, Nasan Abitare, Britam Ya Along Gule, Tisu Tuba de Shibare, Britam Ya Along Le, Gusina Pia, Shalan Tamita Wazisha.